အားလုံးပဲမင်္ဂလာပါရှင်ရှင်ပေါ့စကတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ကျမဆက်လက်ဖတ်ပြပေးသွားမှာကတော့မဲကိုရဲ့တည်လို့မရတော့အခါဆိုတဲ့စာအုပ်ထဲကလွဲချော်မှန်ဘလူးဆိုတဲ့စာပိုင်းကိုဆက်လက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်လွဲချော်မှန်ဘလူးနောက်တစ်နေ့တွင်စိတ်မကောင်းဖြစ်စေသောစေယောကအထူးကိုဆရာဝန်မတယောက်ကိုဆုံတွေ့ခဲ့ရသည်မူလတာဝန်ခံဆရာဝန်နှင့်လက်ထောက်များအပါအဝင်ဆွေးနွေးချိန်တွင်အမလီကအခန်းမှထွက်သွားပြီးသည်ဇလန်းတခါပြောရသည်ငါစိတ်သက်ကြနေတာမဟုတ်ဘူးဟုကျမပြောသောအခါသူမကမင်းစိတ်သက်ကြနေတာဟုအခိုင်အမာဆိုသည်ဟုတ်ပေလိမ့်မည်မျောလင်းချက်ကင်းမဲ့မှုအကူအညီမဲ့မှုနှင့်တန်မိုးမဲ့မှုတို့နှင့်အတူရှင်တန်နေထိုင်ရခြင်းထက်တည်ခြင်းကပုံမနှစ်သက်မိခြင်းကိုစိတ်သက်ကြတယ်လို့ဆိုရင်ဖြင့်တခြားဝေါ်ဟာတာမရှိပေဘူးငါလုပ်ချင်တဲ့အလုပ်ကိုမလုပ်ရရင်တည်သွားတာကောင်းတယ်မဟုတ်လားဒါကရွေးချယ်ခွင့်ပဲလို့ပြောဖြစ်ဤတည်ချောင်းကြံစီခြင်းကိုနှိမ့်ဆက်ညှဉ်းပန်းမှုမှလွတ်မြောက်ရန်ကြိုးစားခြင်းလက္ခဏာအဖြစ်အတိတ်ပဲမဖွင့်ဆိုသင့်ပေဘူးလားတမောင်များစွာသောလူတွေနှင့်အတူကျမလည်းလွတ်လပ်စွာရွေးချယ်ခွင့်ရှိခြင်းပါပြီ။နာကျင်စေသောဘဝမှာအဘဲကြောင့်ဝေဒနာကိုကြာရှည်စွာခံစားရမည်နည်း။ငါဘာမှမဖြစ်ဘူး။အိမ်ပြန်ခြင်းနဲ့ဟုအရေးဆိုသောအခါသူမကကျမရဲ့ဒေါသတွေဟာစိတ်ဓာတ်ကျခြင်းကြောင့်ဖြစ်ပေါ်လာတာဟုပြောလေ၏။ What the fuck do you know လို့ပြောထွက်မိမတတ်ဖြစ်ရ၏။ဒီမှားရွေးတဲ့အဓိပ္ပာယ်ပွင့်ဆိုချက်ကစိတ်ဆိုးဒေါသထွက်เสียပါငားလေမှုမဲ့အရှက်ခွဲခံရပြီးအရေးဆုံးမှုရှုံးနေခြင်းကြောင့်စိတ်ဆိုးခဲ့ရပါသည်စင်ညင်လုံးတရားနှင့်ဆိုင်သောအရာများကိုခံစားဝယ်မပေးခြင်းမှာကျမပြုံးပြီးနေရမည်လားတာမန်ဖြစ်ရဖြစ်စဉ်လိုအေးစေးတည်ငြိမ်စွာယူဆနေထိုင်နိုင်ခြင်းသည်သာဝမ်းနည်းစရာဖြစ်ပေလိမ့်မည်နာကျင်စရာကောင်းလာပါသည်ရုပ်ပိုင်ဆိုင်ရာယောဂများလုံးယောဂလက္ခဏာများစရင်နှင့်တိုက်စစ်စေ၍တိကျသောယောဂလက္ခဏာတစ်ခုတွေ့ရုံဖြင့်ဘာယောဂရှိသူဟုတစိမ့်ကတ်ကြသည်ထို့မှမလွယ်ကူပါဒဏ်ရာများတွင်၌ပုံအောင်းနေသောအတွေ့များ၏လှည့်သားမှုများကြောင့်စိတ်ကိုခွဲခြားရခက်လာပါသည်လူတိုင်းမှာနှိမ့်ကြသွားတဲ့အချိန်ခါတည်းရှိကြတာပဲမဟုတ်လားဟုကျမပြောခဲ့သည်။သူမခေါင်းမငိမ့်ခြင်းငါကိုစိတ်ကြသည်မပေးနဲ့ဟုတောင်းဆိုရာသူမကနားမထောင်မင်းကျမစိတ်တက်ကြနေတယ်စိတ်တော့ရမည်ဟုလက်ထောက်ဆရာဝန်ကိုပြောပြီးထွက်သွားလေ၏သူမကကျမစကားတွေကိုမကြားဟန်ပြု၍လူရာဆိုခြင်းကြောင့်ဒေါသပုတ်ဖြစ်ရလေ၏သူမကအကောင်းဆုံးလုပ်တယ်ဆိုပေမဲ့လည်းနားမထောင်ခြင်းကြောင့်ကျမကိုနားမလည်ပေးနိုင်မိဘူးထို့ကြောင့်ဒေါသထွက်ရသည့်အခါကျမတခုခုမှားနေတယ်ဟုပြောကြလေ၏အမျက်မရှိလင်လဲစိတ်တစိတ်တစ်ပိုင်းအားနည်းနေတယ်ဟုပြောကြလိမ့်မည်လုံသမျှပြောသမျှကိုယောဂဗေဒခေါင်းစဉ်အောက်မှအနက်ဖွင့်ကြလိမ့်မည်အခန်းထဲကိုမုန်တိုင်းဖြတ်တမ်းပြီးကြံခဲ့သလိုရဲ့တလောကလုံးမှာအမုန်းဆုံးကဆရာဝန်ဖြစ်လာမယ်ဟုမထင်မိခဲ့မုန်းလွန်း၍သွေးအံသေးလူမတက်ပင်စိတ်ပိုင်းဆိုင်ရာမှန်ဘလူးဖြင့်အကဲဖြတ်မှုဤအဓိပ္ပယ်ကင်းမဲ့မှုခြင်းမှာအံ့အားသင်ခဲ့ရသည်ကျမစိတ်ဓာတ်ကြမနေခဲ့ကြောင်းကိုသူတို့တေချာပေါက်တွေးမြင်တယ်လို့ထင်ခဲ့တော်လဲအပြစ်ရှိသူလို့ငင်းပယ်ခံခဲ့ရသည်စိတ်၌ဖြစ်ပျက်နေမှုများကိုဘသူကမှမပြောသင့်ဘူးဟုကိုကိုကိုအထင်မြင်သေးစေသည်သူမကိုယုံကြည်အားကိုးခြင်းကကောင်းတဲ့အကျံတစ်ခုဖြစ်တယ်ဟုထင်ခဲ့သည်အဆုံးတွင်ဆေးပညာရှင်များနှင့်ဆွေးနွေးသောအခါစိတ်မှရှိသည့်ထက်လုံးဝကွဲပြားခြားနားသောအရာတစ်ခုခုကိုပြောသင့်ကြောင်းနားလည်ခဲ့ရသည်ရိုးဖြောင့်ခြင်းသည်မလိုလားအပ်သောကိုယ်ရည်ကိုယ်သွေးဖြစ်သွား၏ဘဝကပြီးဆုံးသွားပြီသူတို့အနိုင်ရသလိုခံစားခဲ့ရသည်ကျမကခက်ခဲသောလူနာတစ်ယောက်ဖြစ်တယ်ဆိုလဲစိတ်မကောင်းပါဘူး။သို့ပေမဲ့သူတို့အကြံဉာဏ်ကိုလိုက်လျောပြီးတတ်မှတ်ပြီးသောစေဝါများကိုတောက်တုံးခြင်းကအကောင်းဆုံးဟုတ်ပါ၏လော။
နားထောင်တတ်သောစိတ်ရောဂါဆရာဝန်တဦးနှင့်တနေ့ရာမှာ5မိနစ်ခန့်မြတ်အချိန်ယူပြီးစကားပြောလင်အပြုသဘောဆောင်သောအတွေးခေါ်များကျမမှရှိခြင်းရှိလျင်လင်မည်ချင်းချောက်မှုများထက်စာနာမှုကိုလက်ခံခဲ့ရရှိလင်ပိုးပြီးပူပေါင်းဆောင်ရွက်မိလင်မည်တန်းတူအနေထားပြီးဆက်ဆံခံရလင်နေပျော်သက်သာပျော်ရွှင်မိလင်မည်ယခုတော့ကြံရှိသောနေလေခင်သည်ရုတ်ချီနေဝင်သွား၏လူနာဆောင်အမှတ်6ဆောင်ကလိုစိတ်ကြမ်းမာ၏အဆောင်မှပိတ်မိနေပြီးစိတ်သက်ချို့ရင်းငွမ်းချောက်သွားမှစိုးကြောက်သည်တကယ်ပင်ယူတော့မည်ဟုထင်မှတ်မိတော့သည်စေဝါသည်ယခုအချိန်မှအကောင်းဆုံးကုသမှုအစိတ်ပိုင်းတစ်ခုဖြစ်သည့်တိုင်အောင်ပုံမူလူသားဆန်သောယုံကြည်စိတ်ချရသောကုသမှုဖြစ်သည်ဟုမယုံကြည်နိုင်သေးပေသို့တော်လည်းနောက်ဆုံးမှာမပြောပြသောသဘောတူညီချက်ကိုခံစားခဲ့ရသည်သူတို့ပေးသောစေဝါကိုမတောင်းလင်ကျမကိုလှုပ်မပေးဘူးဆိုတာနားလည်သိမြင်ခဲ့သည်ထို့ကြောင့်ကုသမှုကိုမငင်းမဆန်ခံယူဖို့ဆုံးဖြတ်ခဲ့ပေမဲ့စိတ်ယောဂကုစေယုံမှာနေရသမျှအချိန်များမှာခက်ခဲလာပါသည်စေတောင်းပြီးတနားရီလောက်ကြာလျှင်အန်ဂျင်သည်ကိုမတက်တာသောအခါစိတ်ဘလို့တက်တာမြည်နီနေရမြားကခြားခြားလဲနေပေမဲ့စေဤဘေးထွက်ဆိုးကျိုးကိုသီးခံလင်ဒါမှမဟုတ်ခန္ဓာရည်ရှိလင်အာလုံးပူကောင်းစေလိမ့်မည်ဟုယူဆပြောဆိုကြသည်ဘွဲလွန်တက်နေသောအကူစိတ်ယောဂအထူးကုဆရာဝန်ကစကားတခွန်ပြောသွားသည်သည်အရာအာလုံးရဲ့ဖြစ်ပျက်ခြင်းမှာကောင်းမွန်သောအကြောင်းရင်းရှိတဲ့ဆေးရည်တန်းထွာတတ်မယ်ဆိုမကြောက်ဝမနာတာတွင်ပြောမိတော်မူအဘယ်သူကအဘယ်သို့သောပောက်လွတ်ပဲသားစကားကိုပြောရပါသလဲကျမခံစားရသည်များအတွက်ဘာအကြောင်းရင်းကတရားမျှတမှုပေးနိုင်မှာလဲ What the fuck is that တဘာဝအရင်အမြင့်တွေပြုံးတိမှုလေတူးညဉ့်ညံမှုရေပြက်လက်မှုအစားအစာခေါင်းပါမှုမိုးခေါင်မှုရေကြီးမှုတဘာဝဘေးဒဏ်များလူဦးရေပောက်ကွဲထူထပ်မှုအပူချိန်မြင့်မာပြောင်းလဲမှုရာသီဥတုဖောက်ပြန်နေမှုများထိုအရာများအတွက်ကောင်းသောအဖြေကဘာဖြစ်ပါသလဲဤကဘာတွင်နေရင်စိတ်သက်တက်ကြွအကောင်းမြင်သူမှာစိတ်မနှံ့သူသာဖြစ်ပေလိမ့်မည်ကျမမှာဆရာဝန်မလိုပဲတစ်ဖက်သားကိုမဆာနာစွာပြောတတ်သောမိတ်ဆွေနှစ်ယောက်ရှိသည်အများဆုံးကြားရတာက Fight Club စကားတွေကyou are not special ဆိုသောစကားပဲအခြားသူများကိုအားပေးလေးရှိသည့်အဖြူရေစီကကြားရသည်မှာအံ့ဩစရာကောင်းသည်သူတို့ကတော့တွန်းလှန်သူတွေဟုသူတို့ကိုသူတို့ယူဆကြလေသူတို့သည်မွေးလာကလေးကမိဘတွေဆရာသမားတွေသက်ဆိုင်သူတွေအားလုံးစီမှသူတို့ကထူးခြားသူတွေဆိုသောချီးမွမ်းစကားဖြင့်ကြီးပြင်းလာကြသည်တို့ရာတွင်အရွယ်ရောက်လာသောအခါသူတို့သည်တာမန်လူများဟုသာနားလည်လာကြပြီတီးမခံနိုင်လောက်အောင်စိတ်ဆင်းရဲလာကြသည်ထို့ကြောင့်အခြားသူတွေကိုလည်းသူတို့လိုခံစားရမှာစိုးရင်ကသတိပေးစကားမျိုးပြောခြင်းဖြစ်သည်ခတ်ဒီမာကျမအနေဖြင့်ကိုဘဝကရေးမပါဘူးကိုဖြစ်တည်မှုကအရာမဝင်ဘူးဆိုပြီးအပြောခံပြီးကြည်ပြင်းလာရသူဖြစ်ရာသူစကားများကိုကြားရသောအခါမှာဒံယဟောင်းကိုစွသလိုသာဖြစ်စေသည်တက်တာရမရခဲ့ပါကိုကအခြားသူတွေထက်သာလွန်ကြီးမြင့်သူမဟုတ်ဘူးလှပထူကြတဲ့နှင်းပွင့်လေးလည်းမဟုတ်ဘူးအခြားအရာတွေလိုပဲပျက်စီးယိုယွင်းနေတဲ့ခန္ဓာကိုယ်ရှိသူသာဖြစ်သည်အမှန်တရားကလွမြောက်စေတယ်ဆိုပေမဲ့ဘလောက်ကြည်ကွဲစရာလဲကောင်းလိုက်ပါသနည်းသာလွန်တဲ့လူအဖြစ်လူသားတိုင်းခံစားလို့ကြသည်မဟုတ်ပါလားကျမတို့ဘဝသည်အရေးကြီးကြောင်းသိစေလိုသည်ထို့သောအမြင်ခံညသည်လူပုံအလယ်မှာအထူးစင်တန်တကူရရှိရန်ကြိုးပမ်းကြသည်အများထဲမှရွေးချယ်ခံရသောအခါဆန္ဒကိုအတိအမှတ်ပြုမျက်နှာသာပေးခြင်းခံရတဲ့အခါမှာဝမ်းသာကြသလိုလူအုပ်ကြီးထဲမှခွဲထွက်သောချင်းချက်ဖြစ်ချင်ကြပြန်သည်ရဲစရာကောင်းရဲ့နော်စကြဝဠာအကျဲကြီးတဲကအရေးမပါသောကဘာမှာခဏတာရှင်းနေခဲ့သောအကြောင်းသိစေခြင်းကြသည်
ဘိုးစင်ပေါင်ဆက်ကပျောက်ကွယ်သွားကြတော့လူများကဲ့သို့ကိုဘဝကညီမုံလိုပြန်လွင့်သွားမည်မှန်တည်တည်တိုင်းမာနကိုဖတ်တွယ်ထားသေးသည်တခြားအရွယ်ရောက်သူတွေလိုပဲကျမမှာဘဝဖြစ်တည်မှုဆိုင်ရာမေးခွန်းတွေအနန္တရှိခဲ့သည်ဘဝအတိတ်ပဲနှင့်ပတ်သက်ပြီးစိတ်ပြတ်ဖူးသည်ရည်ရွယ်ချက်ပန်းနိုင်ဆိုသည်များကိုတန်လျာဝင်ခဲ့သည်ဘယ်အရာကတန်မိုးရှိသလဲဆိုသည့်အဖြေတစ်ခုကိုရှာမတွေ့သောအခါအပြတ်သဘောတွေသာမြင်ရသည်ရှုံလေသမျှသည်အနှုတ်လက္ခဏာထင်မြင်လာသောအခါလူတဦးချင်းစီဟာသူ့ဘဝအတိတ်ပဲနဲ့ဖြစ်တည်တယ်ဆိုသောဖြစ်တည်မှုပဒါနာဝါဒထက်ဘဝမှာပင်ကိုအတိတ်ပဲနဲ့တန်မိုးမရှိဘူးဆိုသောနတ္ထိဗလာအတွေးခေါ်သီအိုရီကိုပုံမူလက်ခံခဲ့သည်လူသားတဦးတယောက်ထဲသာမဆိုထားနဲ့လူသားမျိုးစိတ်တစ်ခုလုံးဤတရှိမှုပင်အရေးမကြီးဘူးဆိုသောအမှန်တရားကိုကြိုဆိုခဲ့သည်တရားမြတ်တာမူဆိုတာဘဝမှာမရှိဘူးအသက်ရှင်ရန်အကြောင်းမရှိဘူးသူတို့ဘဝမှာအတိတ်ပဲရှာတွေ့တယ်လို့ဆိုသူတွေဟာမယိုးသားတာဒါမှမဟုတ်လှည့်စားခံနေရတာဖြစ်တယ်ဘလို့အနေထားမျိုးကြောင့်ပဲဖြစ်ဖြစ်လူအချိန်အနေတွေရဲ့ကျန်တဲ့နဲ့ပဂရိအမှန်တရားကိုရှင်ဆိုင်မှုပြက်ကွက်ကြတာပဲထို့ကြောင့်သိပင်မှန်းနေပါပြီပြောက်ွယ်သွားရမယ့်အတူတူအစောတလင်ပြက်ပြဲသွားတာပိုမကောင်းမိဘူးလားထူမခြားနာလူသားဖြစ်ရမယ့်အစားတည်သွားတာမမှန်မိဘူးလားဟုတွေးသည်တည်ခြင်းသာအာကိုရာဖြစ်လာသည်ဖိုက်ကလပ်စကားတွေကမာလာနဲ့ကျမကတူနေပြန်လေသည်မာလာ၏ဘဝအတွင်းခေါ်ကသူမဘယ်အချိန်မှမဆိုသေးနိုင်နဲ့ဟုဆိုသည်ဝနေဝဲအဖြစ်ဆိုကတော့သူမမသေးခြင်းပဲဘလောက်ဝနေစရာကောင်းလိုက်ပါသလဲမသေးနိုင်ခြင်းကဘဝ၏အဆိုးရွားဆုံးဒုက္ခဖြစ်လေ၏ခက်ခဲတဲ့ကာလကြီးဆိုပေမဲ့ဒီပို့စကတ်လေးကနေမေတ္တာရည်နဲ့လွှမ်းခြုံပေးလိုက်ပြီမို့လုံခြုံနေထွေးပါစေ။